fresh to the max ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ brands ဂျင်ယူအသစ် caffeine free ဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတယ်တောက်ကြည့်လိုက်ပါ brands ဂျင်ယူအသစ ကျမကတော့ရေမောမှုဖြစ်ပါတယ်။အဲကျမမနက်6နာရီဆိုရင်အမြဲတမ်းအရာထားလေးရှိရယ်။အရာကနေ Novi ဆိုတာနဲ့ online ကိုအမြဲတမ်းသုံးတယ်။ကျမ Facebook ကိုအမြဲတမ်းဖွင့်နေရအကျင့်လေးဖြစ်နေပြီ။အဲဒါကြောင့်အမြဲတမ်း online ဖွင့်ပြီးတော့ online သုံးတယ်အရာ Novi ဆိုရင်။အိမ်မှာကျမတယောက်တည်းဆိုတော့ဒီဖုန်းကကျမအတွက်တော့အဖို့ကောင်းလေးတစ်ခုပါပဲ။တဲ့တော့မတရတဲ့ခင်မှာကျမရေကိုဝါတောက်တယ်။အလိုလဲဆိုတော့ဒီရေတောက်ခြင်းကခန္ဓာကိုယ်မှာရှိတဲ့အဆိပ်တောက်တွေကိုဖယ်ရှားပေးတယ်လို့လူကြီးတွေကပြောတာကြားဘူးတယ်။အဲဒီခုနောက်ပိုင်းမှာဆိုရင်တော့ online မှာလည်းအဲ့လိုမျိုးစားတွေခဏခဏတွေ့ရတယ်။အဲဒါကြောင့်ကျမရေကိုမနှမိုးလေးမျက်နှာမသိခင်မှာမြင်တတ်တယ်။ပြည်ရနဲ့မနေ့စာမစားခင်မှာကျမအလေးချိန်ကလေးလုပ်တယ်။ဘာလို့လဲဆိုတော့ကျမဒီဂျင်ကိုတခုတခါမသွားဖြစ်ဘူးပေါ့နော်။အချိန်လည်းမပေးနိုင်ဘူး။အဲ့ဒါကြောင့်အိမ်မှာပဲ online ကနေကြည့်ပြီးတော့အလေးချိန်ကလေးကိုလုပ်တယ်။ကဲလေ့ကျင့်ခန်းလေးလုပ်ပြီးပြီဆိုတော့အလုပ်တော့ပြင်တော့မယ်တနခါလေးလည်းလူပီပီဆိုတာလှသွားပြီ။ကဲအလုပ်သားတော့မင်းအလုပ်မတက်တာ။အလုပ်သွားရင်လည်းဒီကားပေါ်မှာပြင်းနေရဆိုရင်လေဖုန်းကိုအများကြီးကြည့်ဖြစ်တယ်။အဲကျွန်မခဏကွာနည်းနည်းလေးဝါနေရလို့ထင်တယ်။အဲဒါကြောင့်အခုတဘာဝနီလန်းနဲ့အစစ်ချတဲ့နီလန်းလေးကိုရှာနေတယ်။ဘာတွေ့သွားပြီ။ကဲဒါဆိုတော့ဒီနီလန်းလေးမှာလိုအပ်တဲ့ပစ္စည်းတွေကိုစီးရဲမှာအရင်တော့ဝင်လိုက်ပြီချုံးလိုက်ရပြီအလုံးမစားခင်လေးမှာခုနဝင်လာတဲ့ပစ္စည်းလေးတွေနဲ့ပိန်စည်းလေးလှုပ်လိုက်အောင်။အစီချတဲ့နီးတွေကလမ်းပေါ်မှာအများကြီးရှိရဆိုပေမဲ့ဒီနီးလမ်းလေးကအရင်လက်လွတ်ကူတယ်။ဘာလို့လဲဆိုတော့ तू ကတံမြာကြီးရဲ့ပြားရည်ရဲ့ဂျင်းရဲ့ပဲလိုတယ်။ပြီးတော့အဲ့ဒီသုံးခုနဲ့ရောတဲ့ဟာကိုရင်းနှီးလောင်းထည့်လိုက်ရုံနဲ့အလွတ်တကူတောက်လို့ရတယ်။ပြီးတော့ရင်အစီလေးကြမယ်လို့ထင်တယ်။ya no
ကအစဉ်တင်ဆက်နေတဲ့သူဆိုတော့လည်းလှနေဖို့လိုတယ်လေ။ပြီးတော့ဒီ makeup ပြင်တဲ့နီလန်းလေးတွေကိုလည်း online ကနေတစ်ဆက်အမြဲတမ်းလေ့လာဖြစ်တယ်။ပြီးတော့တစ်ခါတလေဆိုရင်အဲ့ဒီတိုင်းလေးလည်း live လုပ်ဖြစ်တယ်။မင်းကြောက်ကြရဲ။ mood ပါကြောက်။ကြာလေကြောက်စရာကောင်းတယ်။ဆုံးမှာချစ်စရာလေးတော့ဖြစ်သွားတယ်။ကျန်တာမကြည့်ပါဘူးဟိုဒီချက်ချင်းနဲ့အမြတ်ချက်ချင်းနဲ့ညက်ပြီ။ညက်ညက်ပါလား။ညက်ပါလား။ဟုတ်ပါဘူး။ဘာဟုတ်ဒီဘာဟုတ်လဲ။ဟုတ်တယ်ဟုတ်တယ်။ဟုတ်ဟာလေးပဲပြပါမလား။ Okay ပါရှင်။အဲနောက်မှနောက်မှဆက်ပြောဟုတ်တယ်။အမကိုမိတ်ဆက်။အမမိတ်ဆက်ပြီးတော့မှာ။ဒီစီမတီဗီ channel ကိုအားပေးချစ်မြတ်ပရိသတ်များလာမင်္ဂလာပါရှင်။မေလ18ရက်နေ့အတွက်ရက်စတင်းဒူလီစီစဉ်ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီနေ့ရဲ့စီစဉ်ကိုအကြောင်းယူတင်ဆက်ပေးမယ့်သူများတော့ကျွန်မစနုနဲ့မယုံမမှုရဖြစ်ပါရှင်။ Okay ပါရှင်။စနုနဲ့တူတစ်ဖက်တင်ဆက်ပေးမယ့်ယုံမမှုဖြစ်ပါရှင်။ Okay ပါပရိသတ်ကျမတို့က TV ကနေတစင်းပြည်သက်တွေနဲ့ထိတွေ့နေရတဲ့အလို့ဆိုတော့ကျမရဲ့ဒီ presentation style လေးကိုကိုယ့်ရဲ့မိတ်ဆွေကနေတစင်းဒါမှမဟုတ်ရင်ကိုယ့်ရဲ့ဆရာသမားတွေကနေတစင်းဒါမှမဟုတ် online ကနေတစင်းအများကြီးလေ့လာဖြစ်တယ်။အားလုံးကိုစီစဉ်ကောင်းတင်ဆက်နိုင်အောင်လည်းကြိုးစားနေပါဗျာ။ Facebook နဲ့ Miss My website မှာလည်းအချိန်မရွေးရည်လည်ရှိနိုင်တယ်ကိုလည်းတင်ကောင်းပါရပါရှင်။ပြသများအောင်မိလာကြကြပါရှင်မင်းစမာ TV ရဲ့ရုပ်သံထုတ်လွှင့်မှုစီစဉ်ကိုဒီမှာပဲရန်တော်လေးပြပါရှင်မင်းစမာ TV က Digital Print တွေရဲ့ channel ဖြစ်တာကြောင့် Digital Tuner ပါတဲ့ TV တိုင်း alert ကိုဖိတ်ယူကြည့်ရှုနိုင်တယ်လို့ server ရှိသူတိုင်းလည်း alert ကိုဖိတ်ယူကြည့်ရှုနိုင်မှာဖြစ်ပါတယ်မင်းစမာ TV ကအစီအစဉ်ကောင်းတွေကိုကြည့်ရှုရင်ပြသများအောင် email လောက်ပဲပါသေးရှင်မနက်ဖက်မနက်6:00နာရီကျရင်ပြန်လည်ဆုံတွေ့ကြမယ်နော်ပင်မနေပင်မလဲကျမဝါသနာပါတဲ့အလုပ်ဆိုတော့အရင်ပြောရတယ်အဲဒီနေ့အတွက်တော့အလုပ်တရားလုံးပြီးသွားပြီအပြန်တော့မယ်အလုပ်ပဲတတာကျမရဲ့မိဘတွေကနေမှာဆိုတော့ဟဲ့ကျမနဲ့ကျမမိဘတွေအများအားကွန်နက်ရှင်နေဖို့အတွက်ဒီ Facebook က Messenger ကလုံးဝအသုံးဝင်နေပြီးတော့ရင်မိသားစု group တွေလည်းဖွင့်ထားတယ်ဒီခါလေးကျရင်မိသားစုနဲ့ video call လေးချက်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမအရန်လွမ်းနေတယ်ဆိုတော့သူတို့လေးနဲ့စကားပြောရရင်အဲသူတို့လေးကျမပြင်နာမှာရှိနေတယ်လို့ကျမခံစားရတယ်ဒါကြောင့်ဒီ online လေးအောင်ဆိုရင်ကျမတို့တော့အရန်လည်းသုံးဝင်နေပြီးတော့ရင်မရှိမဖြစ်ဘွားလေးတစ်ခုပါပဲရှင့်